ချင်းတွေကြိုက်တယ်ဝဲပြီးနားထောင်ဝဲနားထောင်တဲ့ကြားအောင်တော့စိတ်အိုးစီနဲ့တို့များပဲမောင်စိတ်အိုးစီနဲ့ငါချင်းတွေကို remix လုပ်တော့